။ဒါကတော့တကမ္ဘာလုံးကိုကျင်းထည့်ထားကြတဲ့ကြောက်ရွံ့လူသားတွေရဲ့နောက်ွယ်ကလျှို့ဝှက်ချက်ပဲဖြစ်ပါတယ်။ Street artist လို့ခေါ်တဲ့ဒီကြောက်ရွံ့လူသားတွေဟာ21ရာစုအလယ်လောက်မှာစတင်ခေတ်စားလာခဲ့တာဖြစ်ပြီးတော့သူတို့ရဲ့လေပေါ်မှာထိုင်ပြတဲ့ပြောက်ကကြောင်လူသိများထင်ရှားခဲ့တာပါ။တက်ရှိလူသားစစ်စစ်တွေဖြစ်တဲ့သူတို့ကလူတွေမြဝါးထင်နေမြင်နေရတဲ့လမ်းလေခေါင်ပါတယ်။လေပေါ်တန်းလန်းကြီးနေပြတာဖြစ်ပြီးတော့အောက်မှာလည်းထိုင်စရာခုံတစ်ခုံမှထားမရှိထားပါဘူး။ဒါကြောင့်ဖြတ်သွားဖြတ်လာကပါလက်ခရီးသွားတိုင်းကအံ့ဩခဲ့ကြရတာဖြစ်ပြီးတော့တက်ရှိလူသားတယောက်အနေနဲ့ဒီလိုမျိုးထူးခြားတဲ့ပြောက်ခွက်ကိုဘယ်လိုလုပ်နိုင်တာလဲဆိုတာကိုစိတ်ဝင်စားလာခဲ့ကြပါတယ်။ဒါပေမဲ့လည်းအမှန်တရားဆိုတာကအချိန်တန်ရင်ပေါ်လာစမြဲဆိုသလိုပဲအခုလိုအဟန်ရေးပြတဲ့သူတွေရဲ့နောက်ွယ်မှာလည်းဒီလိုလျှို့ဝှက်ချက်ကြီးတစ်ခုရှိလို့နေပါတယ်။သူတို့ကလေပေါ်မှာထိုင်နိုင်မှုအတွက်ဒီပိတ်စာရဲ့အောက်မှာတန်ပြားတစ်ခုကိုအစင်သစ်ခင်းကျင်းထားတာဖြစ်ပါတယ်။ပြီးရင်တော့ဘေးမှာမြင်နေရတဲ့တန်ချောင်းတစ်ချောင်းနဲ့ချိတ်ဆက်လိုက်ပါတယ်။အဓိကလျှို့ဝှက်ချက်ကတော့သူတို့ရဲ့ဝိယုံတွေကတန်ချောင်းအကောက်လေးဖြစ်ပြီးတော့အခုမြင်နေရတဲ့လိုမျိုးအစွန်းတစ်ဖက်ကိုတန်ချောင်းနဲ့ထည့်ထားလိုက်ပြီးတခြားတစ်ဖက်ပေါ်ကိုထိုင်ချထားတာပါ။အရေးကြီးဆုံးလက်နက်ကတော့တန်ချောင်းနဲ့ထိန်းထားတဲ့နေရာဖြစ်တာမို့လို့သူတို့ကအဲ့ဒီနေရာကိုတော်ရုံလက်မလွတ်ကြတာဖြစ်ပါတယ်။ပရိသတ်ကြီးတို့ရောအခုလိုလူမြင်ကွင်းမှာတင်တကမ္ဘာလုံးကိုကျင်းထည့်သွားနိုင်တဲ့ခေတ်သစ်မော်ဒန်အနုပညာရဲ့တိုးတက်မှုပေါ်ဘယ်လို